One Channel ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ One Channel ရနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောဆန်းနေတဲ့လစဉ်ရေတွေကိုထုတ်လင်းပေးလေရှိပါတယ်ကျွန်တော်တို့ဘာမင်းသိန်းခါရဲ့တပည့်ရင်အောင်ခင်မြစ်ဖြစ်ပါတယ်ဒီတစ်ပတ်ဇန်နဝါရီ18ရက်နေပြီးတော့23ရက်နေ့အထိအင်္ဂါနေ့မွေးဖွားသူများအင်္ဂါသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးတော်မှာဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့အင်္ဂါနေ့မွေးဖွားသူတွေဟာကျွန်တော်ပေးစရာရှိရင်လည်းပေးနိုင်ပြီးရစရာရှိရင်လည်းကျွန်တော်ရမယ့်ရက်တွေဖြစ်တယ်အဲ့တော့ငွေကြေးနဲ့ပတ်သက်ရင်ကိုပေးစရာရှိရင်ကျွန်တော်ပေးနိုင်မယ်ကိုရရရှိရင်လည်းကျွန်တော်ရမယ့်ရက်တွေဖြစ်တယ်အဲ့တော့ဒီလိုရမျိုးတွေမှာကျွန်တော်တို့အင်္ဂါနေ့မွေးဖွားသူများအနေနဲ့ရတဲ့ရတိုက်တဲ့အခွင့်အလမ်းမှန်တယ်များဒီလိုရမျိုးတွေမှာကျွန်တော်တို့အကုန်ရမယ်အဲ့တော့ကို့အကြီးကဲစီကနေပြီးတော့ကျွန်တော်ရာထူးတောင်းမယ်ဆိုရင်ဒီလိုရမျိုးတွေမှာရတာမျိုးတွေအဲ့တော့လက်ဆောင်ပန်းနာတွေရတာမျိုးတွေပေါ့ကိုရမယ့်အခွင့်အလမ်းမှန်တယ်များဒီလိုရမျိုးတွေမှာအင်္ဂါနေ့မွေးဖွားသူတွေဟာရမယ့်ရက်တွေဖြစ်တယ်အဲ့တော့ဒီရက်တွေတွေမှာပဲကျွန်တော်ရရောတဲ့မိတ်ဆွေဒါမှမဟုတ်ကို့ရဲ့အလို့ရှင်ကောင်းစီကဒါမှမဟုတ်ကို့ရဲ့အထက်လူကြီးစီကနေခုနကပြောခဲ့တူပဲကျွန်တော်လက်ဆောင်ပန်းနာတွေလည်းရမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့အကူအညီအမစအထောက်ပံ့နေလည်းရမယ်တခုဆိုကိုယ်ကူညီတာမျိုးတခုဆိုကိုယ်မစတာမျိုးကိုယ်ထောက်ပံ့တာမျိုးတွေဖြစ်မဲ့ရက်တွေလည်းဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာအင်္ဂါနေ့မွေးဖွားသူတွေဟာလုပ်ငန်းစီးပွားကျွန်တော်တိုးချဲ့မယ်ဆိုရင်တိုးချဲ့တဲ့ရက်တွေဖြစ်တယ်လုပ်ငန်းစီးပွားကျွန်တော်ရင်းနှီးမြှုပ်နှံမယ်ဆိုမြှုပ်နှံတဲ့ရက်တွေဖြစ်တယ်အဲ့တော့အလုပ်ကိုင်တွေလည်းကျွန်တော်တို့ကောင်းမဲ့ရက်တွေဖြစ်တယ်အဲ့တော့ဒီလိုရံမျိုးတွေမှာအင်္ဂါနေ့မွေးဖွားသူတွေဟာအရေးကြီးတဲ့ကိစ္စတွေရှိလို့တူတင်ကိုတင်ကိစ္စတွေကျွန်တော်တို့ပြောဆိုပြုမှုစတင်လုပ်ကိုင်မယ်ရှင်းလင်းမယ်ဆိုရင်လည်းကျွန်တော်တို့လုပ်တဲ့ရက်တွေဖြစ်တယ်အောင်မြင်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အင်္ဂါနေ့မွေးဖွားသူတွေအနေနဲ့အရေးကြီးတဲ့ကိစ္စတွေစတင်လုပ်ကြရင်ကျွန်တော်တို့လုပ်ကြတဲ့ရက်တွေဖြစ်တယ်လို့ငမိကောင်းဖတ်ချင်ပါတယ်ခင်ဗျာအဲ့တော့ဒီရက်တွေအတွင်းမှာတော့အင်္ဂါနေ့မွေးဖွားသူတွေအနေနဲ့ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတော့ငွေနဲ့ပတ်သက်တဲ့ကိစ္စတွေကျောင်းနဲ့ပတ်သက်တဲ့ကိစ္စတွေကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေကားလိုကျွန်တော်ကုန်းလိုခြံလိုကိုင်းလိုမြို့တို့နဲ့ပတ်သက်တဲ့ကိစ္စတွေအနုပညာလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေအလှကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအဖိုးနဲ့ယတနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေရွှေတို့ရေတို့လေတို့လမ်းတို့နဲ့ပတ်သက်တဲ့ကိစ္စတွေလက်ဖက်ဆိုလက်ဖက်ကြောင်းနဲ့ပတ်သက်တဲ့ကိစ္စတွေအဝတ်တို့ဝါးတို့နဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့အင်္ဂါနေ့မွေးဖွားသူတွေဟာဒီလိုရံမျိုးတွေမှာထူးထူးခြားခြားအောင်မြင်အစဉ်ပြေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အောင်မြင်ဆင်ပြေပြီးဗကိစ္စနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့ဆက်သွယ်ရေးနဲ့ပတ်သက်တဲ့ကိစ္စဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စအရေးကြီးစာရေးစာတမ်းစာလုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စစားတောက်ကုန်စားတောက်ဆိုင်နဲ့ပတ်သက်တဲ့ကိစ္စစတိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စတစ်တန်တုတ်တဲ့နဲ့ပတ်သက်တဲ့ကိစ္စရေထွက်ကုန်ပစ္စည်းတို့ကျွန်တော်ခီးသွားပြီးလုပ်ရမယ့်ကိစ္စတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆိုရင်တော့တတိထားပြီးအလုပ်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတည်းမှာအင်္ဂါနေ့မွေးဖွားသူတွေဟာကျွန်တော်ရောင်းနေတဲ့ပစ္စည်းတွေဖြစ်လို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ဘာလို့ရလဲဆိုတော့ဒီပစ္စည်းတွေကျွန်တော်တို့ဝယ်မဲ့သူအမြန်လာအမြန်ရောင်းထွက်ဆိုပြီးကျွန်တော်စပယ်တညွန့်ရယ်တပြည့်တညွန့်ရယ်အဲ့နှညွန့်နဲ့ပေါင်းပြီးတော့ကိုရောင်းနေတဲ့ပစ္စည်းတွေကိုကျွန်တော်တို့ထိရိုက်ခေါက်ပေါက်ပေးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့အင်္ဂါနေ့မွေးဖွားသူတွေအနေနဲ့အိမ်တော်ရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေမှန်တယ်များကျွန်တော်စိတ်ချမ်းသာမယ့်ရက်တွေဖြစ်တယ်ပျော်ရှင်ဝမ်းသာမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတည်းမှာကဏ္ဍနံပါတ်တွေကျွန်တော်တခုသုံးဆွဲမယ်လို့ကဏ္ဍနံပါတ်တွေတခုသုံးဆွဲမယ်ရွေးချယ်မယ်ဆိုရင်အကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဟာ1146ဆိုတဲ့ကဏ္ဍနံပါတ်တွေဟာဒီလိုရံမျိုးတွေမှာအကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ရင်ဒီလိုရံမျိုးတွေမှာကျွန်တော်ဘာသတိထားရလဲဆိုတော့စီးနဲ့ပတ်သက်တဲ့ယောဂမျက်စိနဲ့ပတ်သက်တဲ့ယောဂလေးတွေကတော့သတိထားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတည်းမှာတခုရေချောင်းကိစ္စရှိလို့ကျွန်တော်အောင်မြင်ခြင်းလို့ပဲဖြစ်ဖြစ်ဖះကျွန်တော်လူကျင်တန်းကျင်လို့ပဲဖြစ်ဖြစ်ဘာလူရလဲဆိုတော့ကျွန်တော်ကိတ်မုံနဲ့တဖေးတစ်ခွက်နဲ့မက်ဆော်ဖះရှင်ကိုရမြကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာအင်္ဂါနေ့မွေးဖွားသူများအားလုံးစမ်းမချမ်းသာပျော်ရှင်ကြပါစေခင်ဗျာ